ထူးခြားတဲ့အဝိုင်းအောင်တဲမုံနိုင်ကြောင်းမြောက်ကိုရီးယားဆိုရာကပြည်သူတွေအားလုံးကိုအိမ်ထဲမှာနေထိုင်ကြဖို့နဲ့အိမ်တကားတွေကိုပိတ်ထားကြဖို့တတိပေးထုတ်ပြန်လိုက်ပါတယ်။တရုတ်နိုင်ငံဘက်မှတိုက်ခတ်လာတဲ့အဝိုင်းအောင်တဲမုံနိုင်ဟာမြောက်ကိုရီးယားနိုင်ငံကိုဖျက်ချော်ဖို့ရှိနေပြီးတဲမုံနိုင်နဲ့အတူကိုဗစ်ဗိုင်းရပ်တွေပါဝင်လာမှာကိုမြောက်ကိုရီးယားအစိုးရကစိုးရိမ်နေတာပဲဖြစ်ပါတယ်။မြောက်ကိုရီးယားနိုင်ငံဟာသတင်းတွေရဲ့ဖော်ပြချက်အရကိုဗစ်ဗိုင်းရပ်ကူးစက်မှုကြီးကြီးမားမားမခံခဲ့ရပေမဲ့အခုဖျက်ချော်လာနိုင်တဲ့တဲမုံနိုင်ကြောင့်လေကတဆင်ဗိုင်းရပ်ကူးစက်မှုတွေရှိလာမှာကိုစိုးရိမ်နေခြင်းဖြစ်ပါတယ်။အစိုးရပိုင်းသတင်းဌာနတွေကတဲမုံတိုင်းမှာပါဝင်လာမဲ့ဖုံးဖုံးတွေဟာအသက်ရှူလမ်းကြောင်းကိုအပြင်းအထန်ထိခိုက်စေနိုင်လို့ပြည်သူတွေအနေနဲ့အိမ်တိုင်းတကားပိတ်ပြီးအိမ်အတွင်းမှာလုံလုံခြုံခြုံနေကြဖို့အသိပေးရေးသားမှုတွေပြုလုပ်ခဲ့ပါတယ်။လက်ရှိကမ္ဘာအနှံ့အပြားမှာကိုဗစ်ဗိုင်းရပ်ကူးစက်မှုရှိနေသေးတာကြောင့်ဗိုင်းရပ်အနေနဲ့လေကတဆင့်ပါဝင်လာနိုင်မှာဖြစ်လို့မြောက်ကိုရီးယားအစိုးရအနေနဲ့နိုင်ငံပိုင်မိုးလေဝသသတင်းဌာနကတဆင့်အသိပေးခဲ့ပြီးကြိုတင်ကာကွယ်မှုတွေကိုလည်းအသေးအချာဆောင်ရွက်နေကြတာပဲဖြစ်ပါတယ်။ပြည်သူတွေအနေနဲ့မလိုအပ်ဘဲအပြင်းမထွက်ကြဖို့တတိပေးထားပြီးမဖြစ်မနေထွက်ရမယ်ဆိုရင်ပြည်သူတွေအနေနဲ့လုံခြုံမှုရှိတဲ့အအိုအဆောင်တွေကိုဝစ်ဆင်ပြီးထွက်ကြဖို့အသိပေးခဲ့ပါတယ်။မြောက်ကိုရီးယားနိုင်ငံဟာအခုနှစ်အတွင်းကမ္ဘာအနှံ့ဖြစ်ပွားနေတဲ့ကိုဗစ်ဗိုင်းရပ်ကူးစက်မှုကြီးကြီးမားမားမရှိခဲ့ပေမဲ့ရေကြီးမှုကြောင့်ထိခိုက်ဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့ရပါတယ်။မြောက်ကိုရီးယားနိုင်ငံဟာရေကြီးမှုကြောင့်ပျက်စီးခဲ့ရတဲ့မြေနေရာအိုးအိမ်တွေကိုလက်ရှိမှာပြင်ဆင်မုန်းမံနေဆဲဖြစ်ပါတယ်။မြောက်ကိုရီးယားနိုင်ငံကသတိပေးထုတ်ပြန်ထားတဲ့တရုတ်နိုင်ငံဘက်မှဝင်ရောက်လာမဲ့သဲမုန်တိုင်းကနေကိုဗစ်ဗိုင်းရပ်ပါလာမှာကိုစိုးရိမ်နေတဲ့အချက်ဟာကွဲလဲမှုတွေတော့ရှိနေခဲ့ပါတယ်။အမေရိကန်ပြည်ထောင်စုရဲ့ယောဂထိန်းချုပ်ရေးဌာန CDC ကအစောပိုင်းမှာကိုဗစ်ဗိုင်းရပ်အနေနဲ့လေထဲကတဆင့်ကူးစက်နိုင်တယ်ဆိုတဲ့ဖော်ပြမှုကိုပြန်လည်ပြင်ဆင်ထားပေမဲ့မြောက်ကိုရီးယားနိုင်ငံကတော့အဝိုင်းအောင်တန်းပုံတိုင်းမှာကိုဗစ်ဗိုင်းရပ်တွေပါလာမှာကိုစိုးရိမ်နေကြောင်းဒေလီမေးသတင်းဌာနကဖော်ပြခဲ့ပါတယ်။ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ပရိသတ်ကြီးတွေက Like and Share လုပ်ပြီး YouTube Channel မှာလည်း Subscribe လုပ်ပြီးအားပေးခဲ့ကြပါဦးနော်။ပရိသတ်ကြီးတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်။